I can't live in ya. Canada nang endwin in ya myo sa myo swa shi di. Tin patama sun yau shi di aka na tha ya mi e na ya myo sa mya chao ne a mya de na thai mi ne yin gu mi do sha bwe mi gu ti chin yin a ye ji di. Tin myo shi mi tin ya so ya ngwe she top pen di a pwe si de ma hao.တင်းကမကတာပြုသူမြတ်သည်တင်းနေထိုင်ရဲ့နေရာတကူကိုချူစားရှာပွေပြစ်မိဖြစ်သည်တင်းရဲ့ရွာအတိုင်းအဝန်းအထွန့်အမြဲတမ်းအရာတကူရရှိနိုင်မှုပေါ်မူတည်၍တင်းသည်အမြဲတမ်းနေရာတကူမထွေးရှိမီအထိယာယီနေထိုင်ရဲ့နေရာတွင်တင်းဖဲအနည်းငယ်နေထိုင်ရနိုင်သည်ယာယီနေထိုင်ရဲ့နေရာတွင်နေထိုင်ခြင်းစင်ခဲမြတ်ကိုလိုက်နာရန်နေရာကိုထန်းရှင်းစွာနဲ့ခေါမွန်စွာထင်းထင်းထရန်အကြသူများအအနောကြမပဲ့ရန်အရေးကြီးသည်တင်းလျော်သည့်အမြဲတမ်းအရာတကူတွေးရှိသည်နှင့်တပိဏတင်းသည်ယာယီနေထရန်နေရာမှတင်းအမြဲတမ်းအရာသို့ရွှေ့ပြောင်းပေးရမည်တင်းအဆူရငွေရှိတော်ပင်သည့်အပွဲစီသမဟောတင်းကောင်ကတာပြုသူမြတ်သည်တင်းအခြေခံလူအခြေမြတ်နှင့်အသွန်စေတမချဲတော်နှင့်ခွန်ရီမိရွေးချယ်ရန်နိလင်းအရှုကိုကိုင်းဤပါတော်ပေးမိဖြစ်သည်သူပင်၎င်းတို့သည်တင်းရင်အသက်အထွက်ဖျီးဘကားများနှင့်အခြေခံအသွန်အစော်များကိုလည်းကိုင်းဤပြည့်စည်ပေးမိဖြစ်သည်ကနေဒါနိုင်ငံရှိကွေးပြားချနာသည့်အမြဲတမ်းအင်ယာမျိုးစားများကိုချစ်ပါအင်ကန်ထွေးများအင်ကန်ထွေးများသည်အစောအုံများရှိနေရင်အခက်များဖြစ်ကြသည်အစောအုံဤတတဲစီတွင်အင်ခဲများစွာဖာဝေနိုင်သည်၎င်းတို့တွင်အမြအဖင့်အခဲတခဲမှသွန်ခဲအတိဖာရှိပြီးလက်ခဲနှင့်အထက်ဖာရှိသည်အင်ခဲထွေးများသည်ရှာပွေရန်ကက်ခဲ့ပြီးဇင်းနှွန်ကြီးမင်းသည်အင်ခဲထွေးအမျိုးစားလေးမျိုးရှိသည်အထင်းဤအင်ခဲထွေးများသည်အလွယ်မမီမှဘက်အမြအဖင့်ဒလကမပါရှိဘက်ယူယူလကအမြသာဖာရှိသည်အထင်းဤအင်ခဲထွေးများသည်မိမာပြီအများအားဖြင့်မြူကြီးများတွင်တွေ့ရှိနိုင်သည်၎င်းတို့တွင်ဒေလကနှင့်ယူယူလကများပါဝင်သည်နတဲ့ရင်ခဲတွဲများသည်စတုဆိုင်သမဟောက်စတောက်ဆိုင်တကူ၏အပေါ်ထဲတွင်ရှိပြီးအထဲမင်းသမဟောက်အထဲနှင့်အဆောက်အုံများရှိရင်ခဲတွဲများထက်ဖူမူစေတတ်တန်နိုင်သည်မြောက်တဲ့ရင်ခဲတွဲများကိုကနေဒါနိုင်ငံတွင်အများအပြားတွေ့နိုင်သည်ညင်းတို့သည်သစေတပင်အဖင့်မင်းအောက်တွင်ရှိနေပြီးနေရောင်ဝင်ရောက်နိုင်ရန်ပဒံပေါ်အသေးများဖာရှိသည်မင်းအောက်တဲ့ရင်ခဲတွဲများသည်အများအဖင့်ဖူမူစေတတသည်လွန်ချင်းဤမြတွင်ကြီးမာသည့်မိသားစုများနေထိုင်နိုင်သည်ညင်းတို့တွင်ဩဘတော်ဖာဝင်သည်တည်တန်လွန်ချင်းဤများညင်းတို့သည်တိချာရတဲ့သည့်နေရင်များဖြစ်ကြသည်အများအဖင့်ညင်းတို့တွင်မိသားစုတစုသာနေထိုင်ကြသည်ညင်းအမျိုးသားမြတ်မှာငားရန်ဖြစ်စေဝေရန်ဖြစ်စေဈေးကြည့်သည်လွန်ချင်းမြတ်သည်ထွေလျက်လက်ရှိနိုင်သည်ဆူလိုဒီမှာအင်အများပြသည်ဘေးရှင်းဆက်ရှိနေသည်အင်းတိုင်းတွင်ခူပိုင်တကားပါရှိတော်လဲနေရင်ကိုမူဘေးရင်နဲ့မြဲဝဲအသွန်ပြုရသည်အင်းတလွန်းစီကိုကွေပြာချနာသည်လူများကပိုင်ဆိုင်ခြင်းငားရင်ချင်းပြုနိုင်သည်အကြာမြဲတဲ့အင်ယာအမျိုးသားများရှိသည့်သည်အသွန်ပြုရလွယ်ကူသည့်အင်ယာများသည်သွာလာရန်သမဟုတ်မိမိကိုယ်ကိုဆောင်းချော့ရန်အခက်ခဲရှိသူများ၏တည်တန်းလူအရှာများကိုပြည့်စည်ပေသည်မြဲဝဲနေထိုင်သည့်အင်ယာကိုလူနှဦးသမဟုတ်နှဦးနှင့်အထက်ကငားရင်ကြပြီးညင်းတို့သည်ဧကင်ကိုမြတ်ဝဲအသွင်ပြကြသည်အများအဖြင့်တဦးစီသည်တီတန်ဧကင်တကန်ရရှိပြီးဤလက်ကကိုမြတ်ဝဲချခံကြသည်ကနေဒါနိုင်ငံတွင်ထန်ဖူးနီးအင်ယာမြတ်ကိုရှာဖွေရန်ကက်ခဲ့သည်အင်ယာဆိုင်ရာရွေးချယ်ရန်မြတ်မှာအကန့်အသတ်ဖြင့်ရှိသည်အင်ယာဤထင်နေရာထန်ဖူးနှင့်အယောဇတို့သည်အမဲတဲ့အင်ယာတကုကိုငားရင်သည့်အခါထေသွင်းစဉ်းကြရင်အရေးကြီးသောအချက်အသုံးချက်ဖြစ်သည်တို့ပင်ကြီးမားသောမိသားစုများထက်
င်းရရှာဖွေရန်ကက်ကဲချင်းကိုလည်းတတိပြရန်လိုသည်တနေရာဒီ၌အထူးတကောနေထိုင်သည့်လူဦးရေအပေါ်ကန့်သက်ရှိသည်ကနေဒါနိုင်ငံရှိတင်းအင်းဤအသေးတို့ပြွန်ချွတ်အခြေချသည့်အခါဤတတိအချက်လဲမြတ်ကိုမေတ္တာထရန်လိုအပ်သည်တင်းရဆိုးရငွေချေတော်ပင်သည့်အပွဲစီသမဟောင်းတင်းကမကတာပြုသူမြတ်ကတင်းရအမြဲတည်းနေရင်တလူငူကိုယ်ရင်ရှာဖွေဖြစ်မည်ဖြစ်သည်